မင်္ဂလာပါမြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့အတွက်သတင်းတွေကိုတင်ဆက်ပေးသွားမှာဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်တွေကတော့ဘဲဆန္နာနယ်တစ်ခုထဲမှာပဲ၃ချိန်ဇက်တိုက်ရွေးကောက်တင်မြှောက်ခြင်းခံရတဲ့တုံးတက်ကွမ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ပြဒေါက်ဆန်းစွတ်ကြီးမှတ်တမ်းဝင်နေဆိုတဲ့သတင်းရွေးကောက်ပွဲကော်မရှင်ကိုကံကွယ်ဆန္နာပြမှုများဇက်တိုက်ဖြစ်လာနိုင်ကြောင်းပြည်ခိုင်ဘိုးပါတီပြောရဲဆိုတဲ့သတင်းပြည်သူ့လူဝေးဖြစ်ပေါ်စေတဲ့ထောက်ပန်းကြီးကိစ္စရည်နဲ့ပတ်သက်ပြီး မြန်မာနိုင်ငံတန်ကြားမှုဖြစ်ရှင်ရေးဌာနများဖွင့်လျက်ညှဉ်းကြားထားရတဲ့ဆိုတဲ့တင်မန်လေးတိုင်းရှိရွှေကောက်ဘဲကော်မရှင်ဖွယ်ကွဲရုံမှာခုနအုံးမှာကိုဗစ်ရောဂါပိုးတွေ့ရှိရတဲ့ဆိုတဲ့တင်တီရဂူတည်ထောင်ပြူဖွဲ့ကအမတ်အများစုအနိုင်ရရှိတဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုဝမ်းမြောက်စွာကြိုဆိုကြောင်းထုတ်ပြန်နေတဲ့ဆိုတဲ့တင်အနိကဆက်သွယ်ရှိသူသူကိုဗစ်ကုဆက်ခံရတာကြောင့်ပြည်တယ်ဝန်ကြီးချုပ်တည်တန့်ခွဲခြားနေထိုင်နေတဲ့ဆိုတဲ့တင် ကျိုးပိုင်တဲ့ရွေးကောက်ပွဲအနိုင်ရရှိကြအောင်ထရမ့်ပထမဆုံးချိန်ဝင်ခံခဲ့ရတဲ့ဆိုတဲ့တင်စာရဒီပဲဖြစ်ပါတယ်။ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့ဒီဘက်ကတော့မဲဆန္ဒနယ်တစ်ခုရဲမှာပင်၃ချိန်ဇက်တိုက်ရွေးကောက်တင်ပြချင်းခံရတဲ့၃တက်ကွမ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဖြစ်ဒေါ်စန်းစုကြည်မှတ်တမ်းဝင်နေတဲ့ဆိုတဲ့တင်ကိုတင်ဆက်ပေးကြပါတယ်။မဲဆန္ဒနယ်တစ်ခုရဲမှာပင်၃ချိန်ဇက်တိုက်ရွေးကောက်တင်ပြချင်းခံရတဲ့၃တက်ကွမ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဖြစ်အန်ဒီပါတီဥက္ကဋ္ဌဒေါ်စန်းစုကြည်မှတ်တမ်းဝင်ခဲ့တယ်လို့သိရပါတယ်။ အနယ်အပြည်အောက်ကာတော်စက်ဆွေကြီးသည့်ယခု2020ပြည့်နှစ်အထွေထွေယူကော့ပွဲမှာကော်မူးမဲဆန္ဒနယ်နိုင်ခိုင်လုံသောဆန္ဒနယ်ပောင်း6492မှရရှိခဲ့ပြီးရခိုင်နှုန်း83.83ရခိုင်နှုန်းဖြင့်အနိုင်ရရှိခဲ့ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဖြစ်ယူကော့တင်ပြချင်းခံခဲ့ရပါတယ်။အလားတူ2021ခုနှစ်ကြပြတ်ယူကော့ပွဲနဲ့2015ခုနှစ်အထွေထွေယူကော့ပွဲများမှာကော်မူးမဲဆန္ဒနယ်နိုင်အနိုင်ရရှိခဲ့ခြင်းကြောင့်မဲဆန္ဒနယ်တခုထဲမှာပင်၃ခြင်းဇက်တိုင်ယူကော့တင်ပြချင်းခံရတဲ့ တုံးတက်ကွန်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဖြစ်မှတ်တမ်းဝင်ခဲ့တာဖြစ်ပါတယ်။ပြည်တော်စုရွေးကောက်ပွဲကော်မရှင်က2020ပြည့်နှစ်အထွေထွေရွေးကောက်ပွဲရဲ့မဲဆန္ဒနယ်နေရာအလုံးတွဲအနိုင်ရပါတီစင်ကိုထုတ်ပြန်ကြေညာမှုပြီးဒေါ်စန်းစွတ်ကြည်ဦးဆောင်တဲ့ NLD ပါတီကပြည်တော်စုလွှတ်တော်နေရာအတွက်396နေရာပြင်အများဆုံးအနိုင်ရရှိခဲ့ခြင်းကြောင့်ပြည်တော်စုလွှတ်တော်မှာပါတီတစ်ခုထဲမှာအစုအယာဖွဲ့နိုင်ရန်အတွက်ရွေးကောက်ခံကိုယ်စားလှယ်50ရာခိုင်နှုန်းကျော်ဖြစ်ပြီး322နေရာတန်းများစွာကျော်လွန်ပြီးအနိုင်ရရှိခဲ့တာလည်းဖြစ်ပါတဲ့။ ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုကန့်ကွက်ဆန္ဒပြမှုများဇက်တိုက်ဖြစ်လာနိုင်ကြောင်းပြည်ခိုင်မျိုးပါတီပြောရတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုကန့်ကွက်ဆန္ဒပြမှုများဇက်တိုက်ဖြစ်လာနိုင်ပွဲရှိတယ်လို့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USDB မှာပြောရေးဆိုခွင့်ရှိသူဒေါ်ခင်မင်းမြင့်ရေကမြန်မာပလက်ဖောင်းမီဒီယာကိုပြောပါရစေ။နေရာတိုင်းမှာဇက်တိုက်လို့ရှိလာလို့မြင်ရင်တော့ဝန်ရံသူတွေနဲ့ USDB ပါတီကိုမဲပေးထောက်ခံလိုက်တဲ့ပြည်သူတွေရဲ့ဆန္ဒပေါ်မှာတော့အဓိကဖြစ်တယ်လို့ပြောရမှာပေါ့။ နေရာတိုင်းမှာလည်းဒီကိစ္စကဖြစ်နေတာထောက်ကန်သူမဲပေးလိုက်တဲ့ပြည်သူဆိုတာကလည်းဒုနဲ့တန်နေရှိတာလေအဲ့လိုနေရာတွေမှာမကျေနပ်တဲ့ပြည်သူတွေဝင်ရံသူတွေလုံရင်တော့ဖြစ်နိုင်ပါတယ်ဇက်တိုက်လုပ်ဖို့ဆိုတဲ့ဟာကပြည်ထနာပေါ်ပေါက်တဲ့နေရာတိုင်းမှာပြည်သူရဲ့ဆန္ဒတိုင်းပဲသွားလိမ့်မယ်လို့၎င်းကပြောပါရက်ပြည်ခိုင်ပြိုပါတီနဲ့လက်ရှိဖြစ်ပေါ်နေသောယူကော့ဘွယ်ရက်လက်ကိုမကျေနပ်တာကြောင့်လှုပ်ဆောင်နေခြင်းမျိုးမဟုတ်ကြောင်းလက်ရှိမှာလွတ်လပ်သောစုံစမ်းစစ်ဆေးရေးကော်မရှင်ကိုခုနှစ်ရက်တွင်ဖွဲ့စည်းပေးရန်တောင်းဆိုထားက ထူကော်မရှင်ကိုဖွဲ့စည်းရမှာလဲနိုင်ငံရေးပါတီပေါင်းစုံတက်မရောတို့ဖြင့်ဖွဲ့စည်းပေးရန်တောင်းဆိုထားတယ်လို့သိရပါတယ်၂၀၂၀ပြည့်နှစ်ထွေထွေရေကောက်ပွဲကိုနိုဝင်ဘာလ10ရက်နေ့ကကျင်းပပြည်စည်းကဲက NLD ပါတီမှနေရာပေါင်း920အနိုင်ရရှိခဲ့ပြီး USDP ပါတီမှနေရာပေါင်း300ကျော်သာအနိုင်ရရှိခဲ့တာလဲဖြစ်ပါတယ်တတိယတပုတ်အနေနဲ့လူစုလူဝေးဖြစ်ပေါ်စေတဲ့ထောက်ပံ့ကြေးကိစ္စရည်နဲ့ပတ်သက်ပြီးညှိနှိုင်းဆင်တိုင်ကြားမှုဖြစ်ရှင်ရေးဌာနများဖွင့်လှစ်ရန်ညွှန်ကြားထားတဲ့ဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါမယ် ရန်ကုန်ပါဝင်ဒေတာချုပ်မှလူစုလူဝေးဖြစ်ပေါ်စေတဲ့ထောက်ပံ့ကြေးကိစ္စရည်နဲ့ပတ်သက်ပြီးမြို့နယ်ဈေးတိုင်ကြားမှုဖြစ်ရှင်ရေးဌာနများဖွင့်လျက်ညှိကြတာတယ်လို့သမရာရုပ်ရဲ့ပြောရေးဆိုခွင့်ရှိသူဦးဇော်ထေကပြောဆိုလိုက်ပါတယ်။မြို့နယ်ဈေးတိုင်ကြားမှုဖြစ်ရှင်ရေးဌာနတွေကိုဒီနေ့နိုဝင်ဘာလ16ရက်နေ့ကစပြီးဖွင့်လှစ်ဖို့ပြည်သူတွေအလွယ်တကူဆက်သွယ်တိုင်ကြားနိုင်မဲ့ဖုန်းနံပါတ်တွေကိုထုတ်ပြန်ပေးဖို့မြို့နယ်ဈေးညှိနှိုင်းဖြစ်ရှင်ဆောင်ရွက်ပေးတာတွေကိုခရိုင်ဆင့်ကအနီးကပ်ကြည့်ကျက်၊အကူအညီဖြစ်ရှင်ဆောင်ရွက်ပေးဖို့သက်ဆိုင်ရာတိုင်းပြည်နဲ့ဆိုရာဖွဲ့အသီးအသီးကို အခြေအနေဒီပြင်းကြီးတင်ပြဖို့ညှိနှိုင်းဖြည့်ချင်းဆောင်ရွက်ပေးနေတဲ့အခြေအနေတွေကိုသက်ဆိုင်ရာနေပြည်တော်လైဒေသလိုက်ဒရင်ထုတ်ပြန်ရှင်းလင်းခြင်းတွေဆောင်ရွက်ဖို့စားတဲ့အချက်တွေကိုညွှန်ကြားထားကြောင်းသိရှိရပါတယ်လို့ဦးဇော်တေကပြောပါရက်။ထောက်ပံ့ငွေများကိုပထမအကြိမ်ဖြစ်ဧပြီလနဲ့ဇွန်လလို့မှာအင်တော်စုစုစုပေါင်းငအတဒမ၄တန်းခန့်ကိုငွေကျပ်82ဘီလီယံဒုတိယအကြိမ်ဖြစ်ဇူလိုင်လနဲ့ဩဂုတ်လလို့မှာအင်တော်စုစုစုပေါင်းငအတဒမ၄တန်းခန့်ကိုငွေကျပ်218.3ဘီလီယံနဲ့ တတိယအကြိမ်ဖြစ်စက်တင်ဘာလမှာအင်တော်စုစုပေါင်း၅တဒ္ဒမ8တန်းကံကိုငွေကျပ်133တဒ္ဒမ9ဘီလီယံထောက်ပံ့ခဲ့ရလို့သိရပါတယ်။လက်ရှိစတုတ္ထအကြိမ်ပေးရနေတဲ့ထောက်ပံ့မှုမှလည်းအင်တော်စုပေါင်း6တဒ္ဒမ3တန်းခန့်အတွက်ငွေကျပ်164ဘီလီယံပေးရရန်ယာထားကြောင်းတဲ့စတေးဟောင်းနေမြေဒေတာများဆိုရင်ကျပ်400နှုန်ပြင်အင်တော်စုပေါင်း1တဒ္ဒမ3တန်းခန့်ဖြစ်ပြီးစတေးဟောင်းပြင်ပနေမြေဒေတာများဆိုပါကကျပ်200နှုန်ပြင်အင်တော်စုပေါင်း5တန်းခန့်သတ်မှတ်ထားရတယ်ဖြစ်ပါတယ်။ မန္လ um, e, ီတိ but, ုင်းရှိရေကောက်ဘဲကော်မရှင်ဖွဲ့괴ရုံမှခုနှစ်ဦးမှာကိုဗစ်ရောဂါပိုးတွေ့ရှိရတဲ့ဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါတယ်မန္လီတိုင်းဒေသကြီးရေကောက်ဘဲကော်မရှင်ဖွဲ့괴ရုံမှစုစုပေါင်းခုနှစ်ဦးမှာကိုဗစ်ရောဂါပိုးတွေ့ရှိခဲ့တယ်လို့ရေကောက်ဘဲကော်မရှင်ဖွဲ့괴ရုံမှတာဝန်ရှိသူတူရဲ့ပြောဆိုချက်ရသေးရပါတယ်ပြီးခဲ့တဲ့ရက်ပိုင်းတွင်ကတိုင်းရေကောက်ဘဲကော်မရှင်ဖွဲ့괴ရုံမှဆင်းစစ်အဖွဲ့ဝင်တူမှာကိုဗစ်ရောဂါပိုးစတင်တွေ့ရှိခဲ့တာပါတိုင်းကော်မရှင်မှမဲဆင်းစစ်ဆေးဖို့တောင်းဝင်ကြတဲ့တိုင်းဆင်းစစ်အဖွဲ့ကပါလက်ရှိကော်မရှင်ရုံကို ကျမကြီးကတာဝန်ရှိသူတွေလာဆစ်ဆေးပြီးပါပြီလို့တကောင်းကပြောပါရတယ်။သူတို့ယောဂါဘူတွေ့ရှိခဲ့တာကြောင်းကျန်းအဖွဲ့ဝင်များအစစ်ဆေးကြရမှာ၆ဦးမှယောဂါဘူထပ်မံတွေ့ရှိခဲ့ပြီးယခုအချိန်မှာယောဂါဘူတွေ့ရှိသူစုစုပေါင်း9ဦးထိရှိပြီဖြစ်တယ်လို့ဆိုပါရတယ်။မန္တလေးတိုင်းတွင်မှကိုဗစ်ယောဂါဘူတွေ့ရှိတဲ့အတိပြုလုနာဥယျာဉ်ဒီနိုဝင်ဘာလ15ရက်နေ့ညပိုင်းချိန်တွင်300ကြိုးအထိရှိနေတယ်ဖြစ်ပါရတယ်။ မွေမာလာရှင်းရနေကကျင်ပါပြုလုပ်ခဲ့တဲ့ပါတီစုံဒီမိုကရေစီရွေးကောက်ပွဲမှာစန္ဒာမဲပေးသူပြည်သူများရဲ့ရွေးကောက်တင်မြှောက်ခြင်းခံရတဲ့အမတ်အများအစုမှမြို့သားဒီမိုကရေစီဖွဲ့ချုပ်မှဖြစ်ကြောင်းရွေးကောက်ပွဲကော်မရှင်ရဲ့တင်ထောက်ပြန်ချက်တွေကတိရှိရတယ်လို့ဆိုပါရဲလက်လက်ရွေးတရားမြတ်တာပြီးပြည်သူစန္ဒာနဲ့ညီတိုင်းပြည်တော်ဝန်နဲ့တိုင်းပြည်ရဲ့အနာဂတ်အကျိုးစီးပွားများကိုထမ်းဆောင်ကြမယ်ရွေးကောက်ခံအမတ်များအလုံးအဝတစ်လုံးစွာဝမ်းမြောက်ဂုဏ်ယူကြအောင်ဆိုပါရဲ 2020တင်2025အဆိုရဖွဲ့ကိုဒေါ်စန်းစုကြည်ဦးဆောင်တဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်အဆိုရဖွဲ့တီမြန်မာနိုင်ငံနဲ့နိုင်ငံသားများရဲ့အကျိုးစီးပွားတို့ကိုကာယတုခါစိတ်တုခါပြည်စုံစွာဖြင့်တည်ပိုးထမ်းဆောင်နိုင်ပါစေကြောင်းတီတကူဆရာတော်ဦးဆောင်တဲ့တီတကူတာသနာပြုဥပွဲမှာဝမ်းမြောက်ဝမ်းသာစွာ සු တောင်းမြတ်တာပို့တာကွန်ပျူတာမှတ်တမ်းတင်ရက်ပါတယ်လို့ရေးသားထားတာလည်းဖြစ်ပါရဲ့ဆက်လက်ပြီးအနိကအဆက်အသွယ်ရှိသူသူကိုဗစ်ကူးစက်ခံရတာကြောင့်ပြည်တယ်ဝင်းကြီးချုပ်တီးတန့်ခွဲခြားနေထိုင်နေရတဲ့ဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါမယ် ဒီလိုဝင်းကြီးကျုံဗော်ရီကျင်းစင်နဲ့အနီးကအဆက်အသွယ်ရှိသူတို့မှကိုဗစ်ဗိုင်းရပ်စ်ကူးစက်ခံရကြကြောင်းသိရပြီးနောက်ဝင်းကြီးကျုံကျင်းစင်တီးတန်းခွဲခြားနေထိုင်ရဲရှိတယ်လို့ပြောရေးဆိုခွင့်ရှိသူတို့ကပြောပါရတယ်။ဝင်းကျုံဟာတောင်နေလန်းကနေညွှန်ကြားသွားမှာဖြစ်ပြီးကိုဗစ်ကူးစက်မှုပေါ်အစိုးရတုံ့ပြန်ဆောင်ရွက်ရည်တွေကိုလည်းစီစဉ်ညွှန်ကြားသွားမယ်လို့တာဝန်ရှိသူတို့ကပြောပါရတယ်။ရက်စစ်ခွဲထွက်ရင်နဲ့ပတ်သက်ပြီးဥရောပသမဂ္ဂနဲ့စီစဉ်ညှိနှိုင်းမှုတွေအဆုံးသတ်ဖို့ရောက်ရှိနေချိန်မှာခုလိုဖြစ်ပေါ်လာခဲ့တာဖြစ်ပြီးဗိုင်းရပ်စ်နေနေရေးပြည်တည်ဆွေရအပြင်းထန်လောက်ဆောင်နေချိန်မှာ ဝင်းကျုပ်တည်တက်ခွဲခြားနေထိုင်ကြရတာလည်းဖြစ်ပါတယ်ဝင်းကျုပ်ဂျွန်ဆန်ဟာပြီးခဲ့တဲ့ဧပြီလကကိုဗစ်ကူးစက်ခံရတာကြောင့်ဆေးရုံတက်ကုသမှုခံယူခဲ့ရတာလည်းဖြစ်ပါတယ်ဒီတချိန်မှာတော့ဝင်းကျုပ်ဂျမ်းမာနေပြီးကိုဗစ် -19 လက္ခဏာတွေမပြဘူးလို့သိရပါတယ်ဒေါက်တင်လန်ဆူရကတော့ဂျွန်ဆန်ဘလော့ချာတည်တက်နေထိုင်မလဲဆိုတဲ့အကြောင်းပြောကြခဲ့ခြင်းရှိပါဘူးပြည်တဲ့မြို့သားဂျမ်းမာရဲ့ဘွဲကတော့ယောဂဆောင်ကြည့်ရေးတည်တက်ခွဲခြားနေထိုင်သူတွေကိုဆက်လိုက်ကြနေထိုင်ဖို့အမိန့်ထုတ်ထားတာလည်းဖြစ်ပါတယ် နသွန်ဒရီဘုံအနေနဲ့ဂျိုးဘိုင်ဒန်ယူကော့ပွဲအနိုင်ရရှိကြောင်းထရမ့်ပါထမဆောင်ကျိန်ဝေခံခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အမေရိကန်တမရတော်နယ်ထွန့်ကအမေရိကန်ယူကော့ပွဲမှာဒီမိုကရက်တစ်တမရတော်လောင်းဂျိုးဘိုင်ဒန်အနိုင်ရရှိခဲ့တယ်လို့ပထမဆုံးကျိန်ဝေခံပြောကြားလိုက်ပါရဲအခုလိုဝေခံပြောကြားလိုက်ပြီမဲ့ရှုံးနိုင်မှုကိုတော့လက်မခံသေးဘူးလို့သိရပါရဲထရမ့်ဟာမဲရျမြတ်တာမှုရှိကြောင်းအခြေမြင့်မရှိတဲ့ပြောကြားချက်တွေနဲ့အတူယမန်နေ့က Twitter မှာဘိုင်ဒန်အနိုင်ရရှိသွားကြောင်းဝေခံခဲ့ရတယ်ဖြစ်ပါရဲသူနိုင်သွားတယ်ဘာလို့လဲဆိုတော့ယူကော့ပွဲကိုလိမ်ထားလို့လို့ထရမ့်ကရေးသားခဲ့ပါရဲ မေဆာနာရှင်တွေအကြေအကျေစောင့်ကြည့်သူတွေကိုခွင့်မပြုဘဲအရေးချင်းမပြည့်မီတဲ့နမဲဇိုးနဲ့ကြော်တဲ့အစွန်းရောက်လက်ဝဲပိုင်းဒိုမီနီယံကွန်မတီကိုတော့ကျွန်တော်မဲအများဆုံးနိုင်တဲ့တက်ကက်ဆတ်မှာစောင့်ကြည့်권ပေးခဲ့တဲ့အလိန်ညာမီဒီယာတွေကတိတ်နေတဲ့နောက်ထပ်လည်းကြံသေးတယ်လို့យေတာခဲ့တာပါဒါဟာတမရရုပ်ောက်ပွဲမှာ54မဲနဲ့မဲ၅တန်းကြော်ရှုံးနေခဲ့တဲ့ထရစီကတိဒါထင်ရှားတဲ့အတိမတ်ပြူမှုလို့ပြောလို့ရပါပေမဲ့မဲရလတ်ကိုညှစ်ဆက်နေစေဖြစ်တယ်လို့တီးရပါရတဲ့နောက်ပိုင်းဘာကူမှရှုံးမပေးဘူး၈၀သွားဖို့လမ်းတွေရှိသေးတယ်လို့လည်းထပ်မံយေတာခဲ့ပါရတဲ့ ဒီကြတဲ့ဘက်က Pennsylvania, Arizona, Georgia, Pineyre မှာ Biden အနိုင်ရရှိခဲ့တဲ့အတွက် Trump ဟာ1992ခုနှစ်နောက်ပိုင်းသမရတတက်တဲနှစ်ချိန်ရွေးချယ်ခံရတဲ့ပထမဆုံးသမရဖြစ်လာတာလေဖြစ်ပါရဲ့။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာသတင်းများစူးစီးတင်ဆက်မှုစီစဉ်ကိုတင်းလာနေမှာတောက်ကြနေသည့်ညနေ6:00ညခွဲချိန်မှာတင်ဆက်ပေးနေပါရယ်ကျေးဇူးတင်ပါတယ်